စီစဉ်အားနေကြိုဆိုလိုက်ပါတယ်2023ခုနှစ်စက်တင်ဘာလ6ရက်နေ့ဒီနေ့ကျွန်တော်တင်ဆက်မယ့်အစီအစဉ်မှာတော့ပရိသတ်တွေစဝင်စားပွဲမြို့မြင်းတဲ့တွင်ပြည်တွင်းတွင်နဲ့အာဆီယံတွင်တွင်ပြပေါ်ချက်ပြည်သူတွေသိထားတဲ့နိုင်စင်ကုန်စင်တော်တွင်တို့ရောအစီအစဉ်ပထမပိုင်းမှာရွေးချယ်တင်ပြပေးသွားမှာဖြစ်ပါတယ်ဒါအပြင်ရွေးကောက်ပွဲကော်မရှင်ရဲ့မဲပေးဆက်မှားယွင်းမှုမဖြစ်အောင်လောက်ဆောင်နိုင်လားဆိုတဲ့တွင်ပြပေါ်ချက်ကိုလည်းတင်ဆက်ပေးပါဦးမယ်ဟုတ်ပါတယ်ဒီနေ့အစီအစဉ်မှာတော့ကျွန်တော်အာကာအတောင်းဝန်ယူသွားမှာဖြစ်ပြီးကျွန်တော်နဲ့အတူနွန်တရာတရင်တို့ကိုကုညင်တင်ဆက်ပေးတော့မှာပါနားဆင်နေကြတဲ့ပရိသတ်အားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်သပါရစေကျွန်မနွန်တယ်ကတရင်တွေကိုကုညင်ဖတ်ကြားပေးတော့မှာဖြစ်ပါတယ်ပရမအူဇုံတရင်ဘောင်းနေနဲ့စစ်ကောင်စီစစ်တပ်နဲ့ကရင်မျိုးသားလူမျိုးရေးတမတော် KNA ပြည်သူ့ကာကွယ်ရေး PDF ပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲပြင်းထန်နေတဲ့မွန်ပြည်နယ်ရင်းမြို့နယ်မှာလက်နက်ကင်အဖွဲ့အစုကဒေသခံတွေကိုဖမ်းဆီးပြီးချင်းချောင်းငွေတောင်းခံတဲ့ဖြစ်စဉ်စံတိုက်ပြုလုပ်နေတယ်လို့ဒေသခံတွေကနေသိရပါဗျ။ညပိုင်းတွာလာနေတဲ့ဒေသခံပြည်သူတွေကိုအမည်မသိလက်နက်ကင်အဖွဲ့အစီတချို့တို့ကညမထွက်ရအမိတ်အကြောင်းပြချင်တဲ့ငွေနဲ့လာရွေးခိုင်းနေတယ်လို့လည်းဆိုပါဗျ။စတေမာလာဆန်ပိုင်းကကနေကမော့ရွာသားတူကိုအမည်မသိလက်နက်ကင်အဖွဲ့တစ်ခုကဖမ်းဆီးပြီးတရထိန်ထိန်ထားပြီးနောက်တနေ့မှာပြန်လုပေးဖို့ငွေ9သိန်းတောင်းခံခဲ့တယ်လို့ငွေပေးလွတ်မြောက်လာသူတွေကဆိုပါတယ်။အဲ့လိုပဲခြံသွားရင်ဖမ်းဆီးခံရတာတငါလုပ်ငန်းသွားရလောက်ကန်ရင်ဖမ်းဆီးခံရတဲ့သူတွေရှိနေပြီးပြန်လုပေးဖို့တူကိုချက်4သိန်းထိပေးဆောင်နေရတယ်လို့လည်းသိရပါတယ်။ဖမ်းဆီးခံရသူတွေဟာပတ်စံပေးရမှာဖြစ်ပြီးမပေးရင်တပြစ်မဲ့လို့ချိန်ချောက်ပြောဆိုမှုတွေရှိလာတဲ့အတွက်ဒေသခံတွေဟာစိုးရိမ်ထိန်လန့်နေကြပြီးလုံခြုံမှုမရှိတဲ့အခြေအနေတွေကြုံတွေ့နေရတာဖြစ်ပါတယ်ခင်ဗျာ။နောက်ထပ်သတင်းသဘောအနေနဲ့ဘီလင်းမြို့နယ်အလူလေကျေးရွာနီးဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်အလူလေကျေးရွာအပါအဝင်ကျေးရွာ၄ရွာမှဒေသခံ2000ကျော်ဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေရပါတယ်။ကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA ပြည်သူ့ကာကွယ်ရေး PDF ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်တော်အကြားတနေ့ကမနက်၈နာရီအချိန်ကစပြီးအလူလေကျေးရွာနီးမှာနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပါတယ်။တိုက်ပွဲကြောင့်အလူလေအလူကြီးအနောက်ရွာ၄ရွာကျေးရွာတို့ကဒေသခံ2000ကျော်ဟာဘေးလွတ်ရာနေရာကိုချက်ချင်းထွက်ပြေးသိမ်းရှောင်နေခဲ့ရတာဖြစ်ပါတယ်။တိုက်ပွဲဟာညနေ၄နာရီအချိန်ကမှပြန်လည်ညင်သက်သွားပေမဲ့နှစ်ဖက်စီရင်တင်မာနေတဲ့အတွက်တိထခန့်တွေဟာစစ်ကောင်စီတပ်ဘက်ကလေဆောင်အုံပြူတိုက်ခိုက်လာမှာကိုစိုးရိမ်နေကြပါတယ်ရှင်။နောက်ထပ်တရင်တော်အနေနဲ့အခုနှစ်အတွင်းမြန်မာနိုင်ငံရဲ့ပြည်ပကုန်သွယ်မှုမှာကုန်သွယ်ရေးလူငွေအမေရိကန်ဒေါ်လာ938တန်အထိဆက်လက်မြင့်တက်နေပါတယ်။လက်ရှိဘဏ္ဍာနှင့်၅လဝန်းကျင်အတွင်းပုဂံတန်ဘောကန်ဒေါ်လာ6156တန်ကျော်တင်ပို့ထားနိုင်ပြီးတွင်းကုန်ကိုတော့ကန်ဒေါ်လာတန်6894တန်ကျော်ဘူတင်ပို့ထားတာကြောင့်ပုဂံထက်တွင်းကုန်တင်သွင်းမှုကိုကန်ဒေါ်လာတန်900ကျော်ပိုမိုလှုပ်ဆောင်ထားကြောင်းစီးပွားကူးသန်းဝန်ကြီးကထုတ်ပြန်တဲ့ကုန်သွယ်မှုစည်းရုံးတွေအရတွေ့ရပါတယ်။ပြီးခဲ့တဲ့ဘဏ္ဍာနှစ်မှာလည်းပုဂံရောကျခဲ့တာကြောင့်ကုန်သွယ်ရေးလူငွေကန်ဒေါ်လာ894.48တန်ဖြစ်ပေါ်ခဲ့ပါတယ်။လျာထွက်ကုန်ကဏ္ဍအပါဝင်ပို့ကုန်ကဏ္ဍ9ခုရှိတဲ့အထက်ကဏ္ဍ6ခုမှာတင်ပို့မှုအတီးတီရောကြနေပါတယ်။သွင်းကုန်ပိုင်းမှာတော့လူသုံးကုန်ပစ္စည်းနဲ့ CMB ပစ္စည်းတင်သွင်းမှုရောကြနေပေမဲ့ယင်းဒီမြုံနှံမှုကုန်ပစ္စည်းနဲ့လုပ်ငန်းတောင်ကုန်ကျန်ပစ္စည်းတွေပြီးခဲ့တဲ့နှစ်ထက်ပိုမိုတင်သွင်းထားတာဖြစ်ပါတယ်ခင်ဗျာ။နောက်ထပ်သတင်းသဘောအနေနဲ့ပဲခူးတိုင်းညောင်လင်းပင်ခရိုင်အတွင်းကြေးရွာတွေကိုစစ်ကောင်စီပစ်ခတ်တဲ့လက်နက်ကြီးကြောင့်တိတားခန့်ပြည်သူ2ဦးသေဆုံးပြီး2ဦးဒဏ်ရာရရှိခဲ့တယ်လို့ကရင်အမျိုးသားအစည်းအရုံး KNU ကသတင်းထုတ်ပြန်ထားပါတယ်။လဲထိုးကြောက်ကြီးမြို့နယ်အတွင်းကနတ်တန်ကွင်းမှာအခြေချထားတဲ့ချင်းလင်းတပ်ရင်းခလာရ264ကနေတရစီလော2ရွယ်ပင်ရွာကို120မမ80မမတို့နဲ့ပစ်ခတ်တာကြောင့်အသက်29နှစ်အရွယ်အမျိုးသားသေဆုံးခဲ့တယ်လို့ဆိုပါတယ်။ဒါပြင်တနေ့ကနွားရီချောင်းကြီးရွာကိုစစ်ကောင်စီက87မမလက်နက်ကြီး15လုံးလောက်ပစ်ခတ်ခဲ့တာကြောင့်နောက်ထပ်အမျိုးသားတဦးသေဆုံးခဲ့ပါသေးတယ်။ဒါပြင်စစ်ကောင်စီရဲ့မိုင်းနှင်မိပြီးတမင်အင်းကုန်းကြီးရွာကအမျိုးသား2ဦးလည်းထိခိုက်ဒဏ်ရာတွေရရှိခဲ့ကြသေးတယ်လို့ KNU ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။နောက်ဆုံးသတင်းဝန်အနေနဲ့ထိုင်းနိုင်ငံတခရိုင်မဲဆောင်မြို့မှာတရားမဝင်နေထိုင်နေတဲ့မြန်မာနိုင်ငံသား၄ဦးနဲ့တရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသား၃ဦးစုစုပေါင်း၇ဦးကိုဖမ်းဆီးရမိခဲ့တယ်လို့တပ်ခရိုင်လူဝင်မှုကြီးကြပ်ရေးဌာနမနေ့ကထုတ်ပြန်ပါတယ်။တနေ့ကမနက်၈နာရီကထိုင်းမြန်မာအမှတ်တဲချစ်ကြည်ရေးတရာအနီးတောင်ရင်မြစ်ကမ်းမှာခွင့်ပြုချက်မရှိဘဲ
တရားမဝင်နေထိုင်နေတဲ့မြန်မာနိုင်ငံသား၄ဦးကိုတက်ခရိုင်လူမှုကြီးကြပ်ရေးအရာရှိတွေနဲ့မူရင်းစေဝါစစ်ဆင်ရေးတပ်ဖွဲ့တွေပူးပေါင်းပြီးဖမ်းဆီးခဲ့ပါတယ်။ဒါအပြင်တက်ခရိုင်တာဝန်ရှိသူတွေကအမှတ်6ဘဟိုင်းဟင်ဖွန်ကြီးရော့အုပ်စုမှစစ်ဆင်နေစဉ်တရားမဝင်ဝင်ရောက်နေထိုင်မှုစူးစမ်းနေတဲ့မြန်မာနိုင်ငံသား၃ဦးကိုထပ်မံဖမ်းဆီးရမိခဲ့ပါတယ်။ဖမ်းဆီးရမိတဲ့မြန်မာနိုင်ငံသား9ဦးကိုတက်ခရိုင်လူဝင်ကြီးကြပ်ရေးဦးစီးဌာနကိုလွှဲပြောင်းထားပြီးဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမယ်လို့ဆိုပါတယ်ခင်ဗျာ ဆလာဘီပြည်သူတွေသိထားတဲ့နိုင်စင်ကုန်စည်နှုန်းတွေချိုးတွေကိုမော်လမြိုင်ကုန်စည်တိုင်းကအချက်အလက်တွေကိုအခြေခံပြီးကျွန်မနှွန်တဲကတင်ဆက်ပေးပါဦးမယ်ဒီကနေ့ထိုင်းနိုင်ငံမှာငွေလဲနှုန်းကတော့ထိုင်းဘတ်98.5ဝယ်ဈေးရှိပြီးတော့ရောင်ဈေးက101.5ရှိနေပါတယ်။ဒေါ်လာဈေးကတော့အမေရိကန်ဒေါ်လာကိုဝယ်ဈေးမြန်မာငွေ3500ကျပ်ရှိပြီးရောင်ဈေးကတော့3590ကျပ်ရှိနေပါတယ်။ရွှေဈေးနှုန်းက16ပဲရေးတစ်ချက်သားကိုအပြင်ပေါက်ဈေး38သိန်းဝန်းကျင်မှရှိနေပါတယ်။ဆက်သုံးစီတွေကတော့ဒီဇယ်တလီတာကို2455ကျပ်အောက်တိုင်92တလီတာကို2280ကျပ်နဲ့65တလီတာကို2930ကျပ်အထိရှိနေပါတယ်ရှင်အခုတင်ဆက်ပေးသွားခဲ့တာကစက်တင်ဘာလ6ရက်နေ့မှာဖြစ်ပျက်ခဲ့တဲ့မုံမြင်တဲ့တဲ့ပြည်တွင်းသတင်းနဲ့အာဆီယံသတင်းတွေအပြင်တနိဒာစီစိငွေစင်းနဲ့ကုန်စည်နှုန်းတွေကိုတင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ရွေးကောက်ပွဲကော်မရှင်ရဲ့မဲပေးဆက်မှားယွင်းမှုမဖြစ်အောင်လှောက်ဆောင်နိုင်လားဆိုတဲ့သတင်းပေးပို့ချက်ကိုနေဒီယာတင်ဆက်ပေးပါဦးမယ်။လာမယ့်ရွေးကောက်ပွဲမှာမဲပေးမှုစနစ်ကိုအီလက်ထရောနစ်စနစ်နဲ့ပေးဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကပြင်ဆင်နေတာကြောင့်မှားယွင်းမှုမဖြစ်အောင်အာမခံနိုင်လားဆိုပြီးနိုင်ငံရေးပါတီတွေအစအမေခွန်းထောက်နေကြပါတယ်။စက်တင်ဘာ5ရက်နေ့က UEC နဲ့နိုင်ငံရေးပါတီတို့ရန်ကုန်မြို့မှာတွေ့ဆုံကအီလက်ထရောနစ်စနစ်မဲပေးဆက်ကိုမိတ်ဆက်ခဲ့ပြီးလက်တွေ့ဆန်သမဲပေးမှုတွေကိုပြုလုပ်ခဲ့ကြပါတယ်။အဆိုပါမဲပေးဆက်မှာအင်တာနက်နဲ့ပြုလုပ်ရတာမဟုတ်တဲ့အတွက်ဟက်ခံရမှုတွေရှိမှမဟုတ်ကြောင်းလျှက်စစ်မိမလို့ပဲဘက်တရီနဲ့လှုပ်ဆောင်လို့ရတာကြောင့်အဆင်ပြေတယ်လို့ဆွေးနွေးပွဲတက်ရောက်ခဲ့သူဦးသက်စောကပြောပါတယ်။ဟိုအာမခံနိုင်တယ်ဆိုတော့သူကပြည်ရင်းပညာရှင်တွေနဲ့ထုတ်လုပ်ထားတယ်သူတို့အကြိမ်ပေါင်းတောင်းချီပြီးတော့ဆက်တက်ထားပြီးဖြစ်တယ်လို့တော့ပြောပါတယ်ပြောတဲ့အတွက်ကြောင့်မလို့ဟိုဒါကြောင့်မလို့ရှင်းပြရင်တော့အဲနည်းနည်းတော့ဟိုဒါဟိုတာဝန်ခံမှုနဲ့တာဝန်ကသူတို့ဘယ်လောက်တာဝန်ယူနိုင်မလဲဆိုတော့အမေးစရာမေးခွန်းလေးတော့ရှိတာပေါ့နော်နော်သူတို့ဒါဖြစ်ရင်တော့သူကနောက်တော့မှတက်စစ်ပိုင်းရလဲသူကဘက်ထရီနဲ့ပဲသွားတဲ့ခါကျတော့တက်စစ်မရှိလဲလုပ်လို့ရတယ်ပိုင်းမှာပါပါတယ်အဲ့ဒါတော့မစိုးဘူးပေါ့နော်။တောင်းနဲ့မြို့ပါအကုန်လုံးတုံးလို့ရတဲ့သဘောတော့ရှိပါတယ်ကြ။မဲပေးဆက်တွေဟာကောင်းကျစိတ်သက်သာပြီးနိုင်ငံတော်လုံလုံလောက်လောက်အသုံးပြုလို့ရဆောင်နေမဲပေးပြီးချက်ချင်းမဲရလာတွေကိုရေးသွက်လို့ရတယ်လို့သူကဆိုပါတယ်။မဲပေးဆက်ခလုတ်နှစ်ယုံနဲ့အပြေကချက်ချင်းထွက်လာတဲ့အတွက်မဲပေးမှုမှလွယ်ကူဆောင်အရင်ရွက်ောက်ပွဲတွေမှာအသုံးပြုခဲ့တဲ့သစိုက်တောင်ရိုက်နှိုက်တာထက်ပိုမှုလွယ်ကူတယ်လို့ကရင်အမျိုးသားဒီမိုကရက်တစ်ပါတီဥက္ကဋ္ဌမန်းအောင်ပြည်စိုးကပြောပါတယ်။အေးကျွန်တော်တို့ကြည့်ရတာကတော့ဒီမိုက်ခရိုမြန်မာလို့သူတို့ပြောတော့ဗောလေအဲ့ဒီဆက်နဲ့ပေးတဲ့ဟာကကေပြီးဟိုမမဟိုလိန်နာဟွဲ့တာမြန်မာသားနဲ့ဟိုလုတာပြုထားတာတွေမရှိဘူးဆိုရင်တော့ဘယ်လိုပြောလဲမြတ်တတယ်လို့ပြောအောင်မို့နော်အဲ့လိုပဲကျွန်တော်သဘောပေါက်တယ်လေအဲပုံနှိပ်ခွင့်မရှိဘူးအဲ့လူတယောက်ကတစ်ခါပဲနှိပ်ပြီးပေါ်လာတယ်ပေါ့ပေါ်လာပြီးအဲ့ဒီအဖြေပဲအဲ့တော့အဲ့ဒါဟိုပါဗျာအဲ့လိုဖြစ်စီတွေအင်းမဲဆိုတာလည်းမရှိတော့ဘူးပေါ့သူကနှိပ်ပြီးလို့ရှိရင်သူနှိပ်တဲ့ပါတီရဲ့လိုဂိုပေါ့မှတ်သိထွက်လာတယ်အဲ့ဒါဆိုပြီးပြီသူမှားနှိပ်တယ်နောက်တစ်ခါပြန်နှိပ်ခြင်းတယ်မရတော့အဲ့လိုတခါနှိပ်ပြင်းပြီး2023ခုနှစ်စက်တင်ဘာလ5ရက်နေ့က UEC နဲ့တွေ့ဆုံပွဲကိုနိုင်ငံရေးပါတီ36ပါတီမှကောင်းဆောင်တွေတက်ရောက်ခဲ့ကြပါတယ်အဲ့ဒီတွေ့ဆုံပွဲမှာ UEC ကလာမယ့်ရွေးကောက်ပွဲအတွင်းမဲပေးရမယ့်စနစ်တွေနဲ့ပတ်သက်ပြီးတော့ကြိုတင်ပြင်ဆင်နေတာတွေကိုပြသခဲ့တာဖြစ်ပါတယ်။လာမယ့်2024ခုနှစ်အတွင်းနိုင်ငံတော်သက်ကောင်စင်ကောက်ယူရမှာဖြစ်ပြီးအဲ့ဒီနောက်အထွေထွေရွေးကောက်ပွဲစင်မာမှာဖြစ်တယ်လို့စစ်ကောင်စီကပြောကြားထားပါတယ်ရှင်။မော်လမြမ
ာပေါ့ကတ်အစီအစဉ်ဒီမှာတင်ပြဆုံးပါပြီ။နားဆင်နေကြတဲ့ပရိသတ်အားလုံးကိုနောက်နေ့အစီအစဉ်တွေမှာဆက်လက်အားပေးကြပါအောင်လို့ဖိတ်ခေါ်ရင်းအစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။